ပြည်သူဝန်ထမ်းနဲ့နိုင်ငံဝန်ထမ်းတွေကိုကပါမဲ့ချပေးမဲ့မူဝါဒရပ်ဆိုင်ခြင်းမရှိဘဲဝန်ထမ်းလှုပ်သက်သတ်မှတ်ချက်ပြည်သူတွေကိုနှစ်စဉ်ကပါမဲ့ချပေးမဲ့သဘောရှိတယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာသန်းမြင့်ကပြောပါရယ်ဇန်နဝါရီလ9ရက်နေ့ကနေပြီးတော့မှရှိတဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနရုံးမှာနိုင်ငံဝန်ထမ်းတွေနဲ့ပြည်သူဝန်ထမ်းတွေကိုချပေးမဲ့ကပါမဲ့တွေဟာအတုံးလိုက်ပေးသွားမဲ့သဘောလားဆိုတဲ့မီဒီယာတွေရဲ့မေးမြန်းမှုကိုစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာသန်းမြင့်ကအဲ့လိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒါတော့သွားမှာကွန်ဂျူနီရှင်ပေါ့လေ။ဟိုတက်နေဟိုက625နေဆိုတဖြည်းပြေးလာမှာပေါ့။ဒီပြေးတိုင်းတွင်သွားမှာပေါ့လေ။တိုင်း limit တော့သမတ်ချက်မှဟိုထားတာမဟုတ်ဘူးလေ။ဒီနေ့ပေးမယ်နောက်နေ့မပေးတော့မဟုတ်ဘူးဆိုတော့ဒီ policy ဒီမြဲတယ်ဆိုရင်တော့ဒါဒီတက်လာတဲ့လူတိုင်းက entitled ပေါ့။ဟိုသမတ်တဲ့ပြေးလို့ရှိရင်သူ့အတူရသွားမှာပေါ့တော့ရှိတာပေါ့လေနော်။လက်ရှိချထားပေးမဲ့ကပါမဲတွေကိုကန့်သက်ထားတဲ့ကန့်သက်ချက်အတွင်းလွှဲပြောင်းခြင်းတွေလုပ်ဆောင်လို့ရမှာမဟုတ်ကြောင်းပြည်ထောင်စုဝန်ကြီးကဆိုပါတယ်။ဒါအပြင်ကပါမဲတွေချပေးတာဟာရွေးကောက်ပွဲနဲ့ပတ်သက်ပြီးမဲဆွဲတဲ့သဘောနဲ့ပေးတယ်ဆိုတဲ့ဝေဖန်မှုတွေနဲ့ပတ်သက်ပြီးအခုလိုပဲပြောပါရစေ။အဲ့ဒါကတော့ဝေဖန်သုံးချက်တရားရှိတယ်လေ။မောင်ရင်တို့ကိုယ်ပိုင်သုံးသက်လေးရတယ်လေ။ဒါတော့အမြင်မျိုးရှိတာပေါ့နော်။ဒီရွေချက်တော့မရှိပါဘူး။ဒီရွေချက်တော့မရှိပါဘူး။အင်္ဂလိပ်ဆိုအနေနဲ့ရွေးကောက်ပွဲကိုနီးမှဒါမျိုးလို့ဒါမျိုးအဆင်ပြေတော့ရှိပါတော့လှုပ်တင်လှုပ်ထိုက်တာတော့လှုပ်တယ်လေစီဝိုင်းတိုးတဲ့ဖွံ့ဖြိုးမှုတွေအကျိုးရှိမှလှုပ်တာပါရွက်ကောက်ပွဲအတွက်ပါတီအတွက်ဆိုပြီးလှုပ်တာတော့အများတို့မရှိပါဘူးဥပမာဆိုရင်လက်စစ်တွေ့ရမှာလဲဒါပြောအာပါလေဒီရွက်ကောက်ပွဲကြီးမှာလက်စစ်မီဒါကျန်လိုက်တာပါလားဟိုအင်္ဂလိပ်လိုမဟုတ်ဘူးဒါအစိုးရကိုယ်တိုင်ကလှုပ်တင်လှုပ်ထိုက်တာတော့အစိုးရကိုယ်တိုင်လှုပ်မယ်ဒါဒီသဘောတရားပါခုလည်းဒီသဘောတရားပါပဲရွက်ကောက်ပွဲနဲ့တော့မမသို့သောဝေဖန်သုံးသပ်ချက်ချင်းချင်းတွေတော့ရှိတာပေါ့လက်ရှိချထားပေးမဲ့ကပါမေတွေနဲ့ပတ်သက်ပြီးသက်ဆိုင်ရာဝန်ကြီးဌာနကပေးတဲ့စီရင်တွေကိုစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကစီစစ်ပေးရမှာဖြစ်ပြီးပြည်သူဝန်ထမ်းအပိုင်းဟာပိုကျယ်ပြန့်နိုင်ကြောင်းလည်းပြည်ထောင်စုဝန်ကြီးကပြောပါရယ်လက်ရှိမှာတော့ကပါမေတွေရှောက်ထားခွင့်ပြုမဲ့ကိစ္စနဲ့ပတ်သက်ပြီးဝေဖန်မှုတွေမြင့်တက်နေတာဖြစ်ပါတယ်